အားလုံးပဲမင်္ဂလာပါရှင်။ Bami's Scary Story ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးသူပီပီမန်တလေးရေးသားထားတဲ့မကြီးပင်တန်းကတဆေလေးကောင်ဆွဆလန်းလေးကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။ចောင်းဆရာလေးကိုမျိုးမောင်ကတခုသောចောင်းပည့်ရဲ့မှာသူ့ရဲ့ဝါသနာအရတပန်းပင်တတော်ကြွိုင်းနေကိုအဖို့မပါတယောက်တည်းပရစီပင်အရှာထွက်လာတယ်။ကိုမျိုးမောင်ရဲ့ဝါသနာကမြမတိုင်းရင်းစိတ်ဖြစ်တဲ့ပရစီဖော်ဆက်တာပဲ။ကိုမျိုးမောင်ကအသက်30အရွယ်ရှိတဲ့အလဲတန်းပြចောင်းဆရာလေးဖြစ်လေ။သူငငယ်တုန်းကမြမတိုင်းစိတ်ဆရာဖခင်ဖြစ်သူဥပအိုးရဲ့တင် जा ပြတာမှုကြောင့်စေပင်စေရွက်တွေနဲ့ရင်းနှီးနေကြတာဖြစ်လေ။မြမတိုင်းစိတ်အစွမ်းထက်မြတ်မှုလည်းယုံကြည်မြင့်လို့တယ်။ဒါကြောင့်အခုသူအလုံးဝင်နေတဲ့တွဲဖက်အလကကြောင့်တရှိရာစီတာရွာနဲ့နှစ်မိုင်အကွာတပန်းပင်တစ်တော်ကျဝိုင်းနေကိုစေပင်စေရွက်ရှာဖို့ထွက်လာခဲ့တယ်။ကျွားထွက်လာကြတဲ့ဟာစားရရိတ်ခါတနည်းစားလုံလောက်အောင်စီစဉ်ပြီးတော့ထည့်လာခဲ့တယ်။စီပင်ရောင်းနေနှစ်မိုင်အကွာရောက်တော့ကိုမျိုးမောင်မွေးချောက်ချောက်နှစ်ထပ်ပြင်တော့အင်အိုကြီးကိုစပြီးတော့တွေးလိုက်ရတယ်။နှစ်ထပ်ပြင်တော့အင်အိုကြီးမှာအပေါ်တရောအောက်ထပ်ပါတသောဟွာရန်တော်တွေပါရှိရဲ့။အင်အိုကြီးမှာကိုမြင့်အမြင့်ပိုင်းမှာတည်ရှိပြီးတော့တဆက်မြင့်မှာနိုင်ငံတော်အလံကိုလှင့်ထူထားတယ်။ဒါပေမဲ့နိုင်ငံတော်အလံမှာဖဲချင်းကလေးကလှင့်ထူထားလည်းမသိရ။ဖြူဖြော့ပြီးတော့အယောင်အစင်းမွေးချနေရဲ့အင်အိုးရဲ့အကာဖြစ်တဲ့ပြင်ချက်တွေမှာဆွေးမြည့်နေရဆွေးမြည့်ပေါက်ပြဲနေကြတယ်လစ်လက်တဲ့နေရာတွေမှာလည်းကျိုးပဲ့နေကြတယ်တကားရွက်တွေမှာလည်းအခုမြင်နေရသလိုပဲအစင်အမြဲပိတ်ထားပုံရတယ်ပြတင်းမောက်တကားတိုင်းကလည်းတိတ်ထားတယ်ပြုပြင်ထိမ့်သိမ့်မဲ့သူမရှိယူရင်းပြက်စီပြီးတော့မကြမီလဲပြူတော်မယ်ပေါ့မျက်နှာစာမှာကျိုးပဲ့နေတဲ့ထိုင်ကုန်တွေနဲ့ရိုင်နှက်နဲ့စပွဲတလုံးမြင်နိုင်တယ်အင်အိုးရဲ့မျက်နှာစာအရှိတ်ဘက်ညီကွက်လက်ချင်မှာမကြီးပင်ပြူလေးပင်ကိုငါးပေချာအကွာမှာစီတန်းမီပေါက်ရောက်နေအောင်တွေးလိုက်ရတယ်။မြေပြင်ကအရင်ကလူတွေနေထိုင်စင်ကတော့တန်ရှင်းညီညာခဲ့လိမ့်မယ်။အခုအခါမှာတော့အလေးအကျောက်ပေါက်ပင်တွေနဲ့ရှုပ်ပွားနေရဲ့။ဒီအိမ်အိုးကြီးမှာလူတွေမနေထိုင်တော့တာကာလတော်တော်ကြာပြီလို့ယူဆနိုင်တယ်။ဖြတ်သွားဖြတ်လာကြည့်ရတာဒီနှစ်ထပ်ပြင်တော့အိမ်အိုးကြီးကခြောက်ခြားဖို့ကောင်းလာတယ်။ကိုမျိုးမဘာရဲမဟုတ်သွားရင်လာရင်အိမ်အိုးယူစူးစမ်းလေ့လာပြီးတော့အကဲခတ်သွားတာကိုမျိုးမောင်ကသူ့ရဲ့မူလရည်ရွယ်ချက်အတိုင်းတပန်းပင်တတော်ကျွိုင်းနဲ့ကိုခီးစက်ခဲ့တယ်။အိမ်အိုးယူနည်းနည်းကြော်သွားမှသူ့ရဲ့နှောက်ကြော်ကိုတယောက်ယောက်စူးစိုက်ကြည့်နေလို့ခံစားလာရတော့အနောက်ကိုလှည့်ကြည့်လိုက်တယ်။သူဖြတ်ကျော်ခဲ့ရာခလန်းလန်းဟာမကြီးပင်လေးတန်းရဲ့အရေးအောက်မှာလူလေးယောက်ရင်ပေါင်တက်မတက်ရက်ပြီးတော့သူ့စူးစိုက်ကြည့်နေတယ်။ဒါမဲ့မကြီးပင်ရဲ့အကိုင်းခတ်တို့ခောက်အောက်ရှိနေရကြောင့်ထိုလူလေးယောက်မှာသူ့ရဲ့အမြင်အရုံမှာတဲကွက်ချင်တော့မရှိဝိုးတော်ဝါပဲတွေ့ရတယ်။သူတေချာပြန်လည်ကြည့်ရအခါမှာတော့ထိုလူတဲ့အရေးတွေဟာအခုအငုတ်တွေလိုပျောက်ကွယ်သွားကြတယ်။ကျောင်းဆရာကိုမျိုးမောင်ကမကြီးပင်ရဲ့အကိုင်းခတ်တွေရဲ့အရေးကိုလူလို့ထင်တာဖြစ်မယ်လို့တွေးပြီးတော့ထိုနေရာနေထွက်လာတယ်။ဒါမဲ့သူစက်သိန်းတွေတော့ထသွားခဲ့တယ်။စီတာရွာကသူနဲ့ခင်မင်နေရဲ့ရွာကန်ကိုတာအေးပြောလိုက်တဲ့တတိပီစကားတွေကအခုပြန်မြော့ကြားရောင်လာတယ်။ကိုတာအေးကကျုံမျိုးပဲအိတ်တွေတော့ပို့ရမှာမဟုတ်ပါဆရာလေးကနှုတ်မို့ဆိုရင်လေဆရာလေးနဲ့သူအဖော်လိုက်ပြီမှာဆရာလေးတယောက်တည်းတော့မယ်ဆိုရင်တတိပေးလိုက်အောင်မယ်နော်တတော်ကျိုးဝိုင်းအဝင်စားအိမ်အိုးကြီးကိုလုံးဝမဝင်နဲ့အဲ့ဒီအိမ်အိုးကြီးကတရက်ချောက်တာအခုကအဲ့ဒီအိမ်အိုးကြီးမှာလူမနေတော့ဘူးတရက်တအားချောက်လို့တတော်ဝင်တန်းနေတော့မှမနေရတော့ဘူးလေအဲ့ဒီအိမ်အိုးကြီးမှာအစိမ့်တဲ့တရက်ကသုံးကောင်တော့ရှိရတဲ့သူမြင်ခဲ့ရတဲ့ဝိုးတော်ဝအရေးတွေကတဆေဖြစ်နေသလားလို့သူ့စိတ်ထဲမှာထင်သွားတယ်ဒါပေမဲ့ရွာကန်ကိုတာအေးပြောတာတဆေသုံးကောင်အခုသူဝိုးတော်ဝမြင်ခဲ့ရတာလေးကောင်ဒါဆိုရင်နောက်တိုးတဆေတကောင်ကဖျားပါလေဆရာလေးကိုမြို့မောင်ကခေါင်းကိုပြီးတော့ထိုနေရာနေထွက်ခွာလာတယ်အကယ်၍များသူနောက်ကိုပြန်လဲကြည့်ရင်အိမ်အိုးရဲ့အပေါ်တဲ့ပြတင်းမောက်တစ်ခုမှာပြင်းနေကြဖွင့်နေပြီးတော့ထိုပြတင်းဝဖွေးစွန်နေမျက်နှာရှိရဲ့အသက်40လူတယောက်ကသူ့လက်ရက်ခွန်နေအောင်မြင်ရမှာထိုလူကအယောက်အစင်းမပေါ်တော့တဲ့ဟောင်းလွန်းလွန်းနဲ့တတော်အရာရှိယူနီဖောင်းဝတ်ထားတာတပန်းပင်တတော်ကျိုးဝါရတစ်မာတော်လို့ဆိုရမယ်တစ်မာအမျိုးအစားဖြစ်တဲ့ကျွန်းပတောက်ပြင်ကတုတစ်ရာစားတဲ့တစ်မာအနွယ်ဝင်အပင်တွေအပြင်တခြားမှာအုပ်စုဖြစ်တဲ့နော်တစ်စီအင်ဂျင်စားတဲ့အပင်မျိုးလည်းတစီတရန်ပေါက်ရောက်နေအောင်တွေ့မြင်နိုင်တယ်။တိုင်းရင်စိတ်တမယ်ဖြစ်တဲ့ကြောက်ကနဲ့စီစိတ်ဖော်ဆက်ရမှာမပါမဖြစ်ပါရမယ်။စေဘဝင်အပင်ပူတွေကိုဒီတပန်းပင်တတော်ကျုံကအဆက်မှာကလေးကနေရာအနှံ့ပေါက်နေအောင်တတိထားမိတယ်။အပြန်ကျမှပဲ
လူတလောက်ခူတော့မယ်လို့တေးထားလိုက်တယ်။မျိုးမအဓိကထားပြီးရှာနေတာရှာပန်းຫນွေပင်တစ်မျိုးဖြစ်တယ်။တစောင်းမုံသွေးနှက်ပင်ဖြစ်လေတယ်။တစောင်းမုံသွေးနှက်ပင်ကຫນွေပင်အမျိုးအစားဖြစ်ပြီးတော့အရွက်မှာကြာရွက်လိုဝိုင်းစွန့်နေပြီးခူးရင်ຫນွေကလူသွေးလိုထွက်တယ်။လူသူမင်းမြိုင်ထဲမှာပဲပေါက်ပြီးတော့ထိုအပင်ရဲ့ဥမှာသွေးအားနဲ့ရောဂါသွေးတိုးရောဂါတို့တွက်အလွန်ကောင်းတယ်။မျိုးမောင်ကအခုသူတောင်းဝင်ကြရာစိတ်သားရဲရွာကူကြောင့်ဆရာတော်နဲ့လည်းရင်းနှီးကြံဝေတယ်။ဆရာတော်မှခန်းစားနေရတဲ့သွေးအားနဲ့ရောဂါကုသပေလို့လို့တစောင်းမုံသွေးနှက်ပင်ကိုရှာဖွေနေရဖြစ်လေ။မျိုးမောင်တောင်းနဲ့ပန်ရောက်တဲ့အခါမှာတောင်ကျောပေါ်ပြိုကျထားတဲ့အေယာမကြောက်တုံးတွေကြောက်ခဲတွေကိုဟူတစတိစပြန့်ကျနေအောင်တွေ့ရတယ်။တချို့ကြောက်တုံးတွေပေါ်မှာရင်းနှီးစင်းတွေတွက်ကပ်နေသလိုအရွက်ဝိုင်းနှွေပင်တွေကလည်းတွက်ကပ်နေရဲ့။ထို့အထင်းမှာကြောက်ရွတ်တဲ့ဝိုင်းစနေရဲ့နီဆွေးဆွေးနွယ်ပင်အချို့တွေးလိုက်ရတော့ဝမ်းမြောက်သွားတယ်။သူပင်မတကြီးရှာဖွေနေတဲ့တစောင်းမုံသွေးနှက်ပင်ကိုရှာတွေ့ပြီ။တစောင်းမုံသွေးနှက်ပင်ဆိုတာဒီလိုပုံရှုပ်ခွက်ရှုပ်ပေါက်လို့ရှိရဲ့ရှားပါးစိတ်ဘဝင်အပင်တစ်မျိုးမလား။မျိုးမဝမ်းသာအားရနဲ့ထိုကြောက်တုံးပေါ်တက်သွားတယ်။နွယ်ပင်ကိုခုတ်ပြက်ကြည့်တယ်။နွယ်ကသွေးလိုအရည်တွေထွက်ကြလာတယ်။သိကြပြီ။ဒီအပင်ကတစောင်းမုံသွေးနှက်ပင်ပဲဖြစ်လေတယ်။သူကြောက်တုံးအခြေကိုဆင်းသွားပြီးသွေးနှက်ပင်ဥကိုတူးယူတယ်။နှစ်ဥသုံးဥရတဲ့အခါမှာကျိန်းနှက်စွာအကျုပ်ဘုတ်အိတ်ထဲထည့်ထားလိုက်ပြီးတော့ကြောက်တုံးပေါ်တွေ့တက်ခဲ့တယ်။အတက်တုံးကတော့ဘာမှမဖြစ်အစင်းကြမှချေချော်ကြလေရော်တယ်။ကြောက်တုံးမှတိတ်မမြင်လို့တော်သေးတယ်။ဒါတော့မျိုးမောင်ချေတော့နည်းနည်းတော့မြင့်တက်တက်ဖြစ်သွားသေးတယ်။လူကျင်နာရပြီမို့သူတော်ရရနေပြန်ထွက်လာခဲ့တယ်။ခြေရောက်ကတော့တဖြည်းဖြည်းနာကျင်လာတယ်။ခြေရောက်ကိုကြည့်လိုက်တော့ရောင်ကန်းနေရာကိုတွေ့လိုက်ရတယ်။ပါလာတဲ့အကျောဖြည့်စီကိုပဲခွှဲရွှဲလေးလူးထားလိုက်တယ်။ပရုပ်ပါတာကြောင့်ဆေးလူထားတဲ့နေရာတစ်ဝိုက်မှာပူလာတယ်။သိကိုင်းကြောင့်တခုအပြုတ်ပြီးတော့ဖြည်းဖြည်းချင်းရှောက်လာတယ်။ပုံမှန်အတိုင်းသာဆိုရင်တော့နေမဝင်ခင်စီတာရောင်ရောက်နိုင်တယ်။အခုတော့သိကိုင်းတောက်ကိုအသုံးပြုပြီးတော့အားယူရှောက်နေရတာကြောင့်တတော်ကျိုးဝိုင်းအဆက်ကအိမ်အိုးကြီးနားရောက်တဲ့အခါမှာမောင်းစပြိုနေပြီ။ခရီးရပန်းခြေရောက်ကလည်းနာချွေသီချွေပေါက်တရားလည်းယူစည်းကြလာတယ်။အာကောင်ကလည်းခြောက်ကက်ကက်နိုင်လာတယ်။ချွေးထွက်လွန်လို့ခန္ဓာကိုယ်ကရေတက်ရော့ပါသွားတာဖြစ်တယ်။သူခါးကြရဲ့ရေပူဆန်းလိုက်တဲ့အခါမှာဟမ်ငါရေပူကဗမာကြခဲ့တာပါလေ။သူရေအရန်စာနေပြီရှာအောင်တတ်နေမိရဲ့ရေပူမရှိလီမှာရေကိုပို့ပြီးတော့အငင်းမရတောက်ချင်တဲ့ဆန္ဒပြင်းပြလာတယ်။အနည်းအနာမှာရေရနိုင်မလားလို့မျက်လုံးဝေ့ဝဲပြီးတော့ရှာဖွေမိတယ်။ကျောင်းဆရာကိုမျိုးမှာမျက်လုံးပြူးသွားတယ်။အနည်းရှိအိမ်အိုးယိုကြည့်ပြီးတော့အာသင်သွားတယ်။အန်အောစရာလူမနေရဲ့ထိုအိမ်အိုးကြီးကရေနံစီမီအိမ်တွေလင်းနေတာဖြစ်ပြီးတော့ထိုအိမ်အိုးကြီးစီကရေဒီယိုတချင်းတန်ကစုပ်ပြက်လွမ်းမောစရာထွက်ပေါ်နေလေလေ။တတော်ဝင်တဲ့အစ်စ်တွေများဝင်းစင်းစစ်စီဖို့ရောက်နေကြတာလား။ကိုမျိုးမှာအဲ့လိုတွေးမိတဲ့တခဏအန်အောစိတ်ကတစတစရော့ပါသွားတယ်။ကိုသားအိဆူကလည်းလေအလွန်အကျွံတွေပြောတတ်တာ哦။တတော်ဝင်တဲ့နေရာတောင်းဝင်ကြရင်တော့ဒီအိမ်အိုးကြီးမှာပဲတက်ခွေရမှာပေါ့တရေချောက်တယ်ဆိုတာဖြစ်နိုင်မယ်မထင်ပါဘူးကိုမျိုးမခဏရက်နာနေတဲ့နေရာအိမ်အိုးကြီးအရှိရာမကြီးပင်လေးပင်တန်းနဲ့တိတ်ပြီးတော့မဝေးပြီထိုမကြီးပင်တန်းအောက်မှာလူတယောက်မတက်ရက်နေရာဖြတ်ခနဲ့တွေ့လိုက်ရတယ်ထိုလူရဲ့ခေါင်းအပေါ်မှာဖြာထွက်နေတဲ့မကြီးပင်ခိုင်းတစ်ခုမှာရေနံစီမီအိမ်တလုံးပိန်ပြပြထုံပြီးတော့ချိတ်ဆွဲထားတယ်ဒါကြောင့်ကောင်းကောင်းတွေ့မြင်နိုင်တယ်မကြီးပင်တဲ့အောက်မှာပေါတူတလက်ကိုပခုံးပေါ်တင်ပြီးသူရှိရာကိုစူးစိုက်ကြည့်နေသူကောင်းကောင်းတွေ့လိုက်ရတယ်။စပင်ကတော့ကတုံးစတောင်းနဲ့ဖြစ်လေတယ်။ထိုလူကသူ့မမိတ်မတုံကြည့်နေရဲ့။ကိုမျိုးမောင်ကအကူညီရလို့ရညာထိုလူကိုပြုံးပြရင်လက်တပတ်ကိုဝှေ့ရပြလိုက်တယ်။ထို့ချင်းအိမ်အိုးကြီးရဲ့အော်ခေါ်လိုက်တဲ့အတန်ကိုကြားလိုက်ရတယ်။စံကွန်ရေဒီကိုခဏလောင်ဟေ့ထိုလူကခေါ်တန်ကြားတဲ့အခါမှာလက်ပြနေတဲ့သူ့ကိုမမြင်ဟန်ဆောင်ပြီးတော့အိမ်အိုးကြီးရဲ့တုတ်တီးတုတ်ပြဝင်သွားတယ်။ကိုမျိုးမောင်ကနောက်ဆုံးမှာတော့အိမ်အိုးကြီးရဲ့ဝင်ပြီးရေတောင်းတောက်ဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်တက်ကိုင်းတောက်ကိုအသုံးပြုပြီးအိမ်အိုးကြီးရှိရာဝင်လာတယ်။မကြီးပင်တန်းလေးအနာအဖြတ်လျှောက်လာတဲ့အခါမှာလောလောလတ်လတ်တူးဆွထားတဲ့ညီကျွန်းတစ်ခုကိုတွေ့လိုက်ရတယ်။အနက်၅ပြည့်လောက်ရှိမယ်လို့တော့ခန့်မှန်းတယ်။အိမ်အိုးကြီးအရှိရောက်တဲ့အခါမှာသူအတန်ပြုတ်ပြီးတော့ဝင်ခွင့်ထောင်းတယ်။အိမ်ထဲမှာလူရှိနေရတော့တေးကြတယ်။ဘာဖြစ်လို့လဲဆိုတော့အချင်းချင်းညင်းခုန်တဲ့အတန်မျိုးကြားလိုက်ရတယ်။ဆရာတို့ကျွန်တော်ခေးသွားတယောက်ပါခြေရောက်ထန်ရရလာလို့ခဏလောက်နောက်ွင့်ပြုတ်နိုင်မလားခင်ဗျ။အထက်ကညင်းခုန်တန်တွေကတိတ်ဆိတ်သွားတယ်။ဝင်ခဲ့လေအိမ်ထဲမှာလာနာလဲပါမိတ်ဆွေ။ကိုမျိုးအောင်လည်းခွင့်ပြုချက်ရတာနဲ့အထက်ကိုဝင်လာတယ်။
အင်အိုရဲ့အလဲစပွဲတလုံးမှာလူ၃ယောက်ဝိုင်းဖွဲ့ထိုင်နေကြတယ်။စပွဲပေါ်မှာဖဲချက်တွေပြန့်ချိန်နေတယ်။ဖဲကစားနေတာဖြစ်နေတယ်။ကိုမျိုးမောင်ကိုအသက်ကြီးကြီးနဲ့လူဟာဖော်ယူသဘောကောင်းစွာနဲ့လှမ်းခေါ်တယ်။လာပါကဒီမှာထိုင်ပါ။နားရင်နဲ့ဝါသနာပါရင်ဖဲကစားပါအောင်လား။အရင်ဦးဆုံးမျိုးမောင်ကစပွဲပေါ်ရေးထိုက်ထားတဲ့ခွက်တွေအရက်ပလင်တို့ကြည့်ပြီးတသွေးကိုမျိုးချရင်ရေဒုက္ခလောက်ရနိုင်မလားခင်ဗျာ။ကျွန်တော်ရေအရန်ငနေလို့ပါ။စံဝင်ရေတစ်ခွက်ခတ်ပေးကွာထိုးခါမျိုးမောင်ရဲ့ညာဘက်ကဝဝပူပူနဲ့လူဟာမတက်ရက်ပြီးတော့အိမ်အနောက်ထဲဝင်သွားတယ်။သူပြန်လာတဲ့ခါမှာတမက်ခွက်နဲ့ရေအပြည့်ခိတ်ယူလာတော့မျိုးမောင်လည်းအငဲမရမော့တောက်ချလိုက်တယ်။ရေတောက်ပြီးတော့မှပဲနေတာတိုင်းတာရှိသွားတယ်။မျိုးမောင်အတွေးမှာစပွဲပေါ်မှာရေရှိနေပါရဲ့ပေးမတောက်ပဲနဲ့ရေခွက်အစ်စ်ထပ်ပြီးခတ်ယူလာတော့နည်းနည်းအံ့ဩမိရဲ့။နောက်တစ်ခုထူးခြားတာကမျိုးမောင်အရှိကသုံးယောက်ကတတော်ဝင်တဲ့ uniform အပြည့်ဝတ်ထားပြီးတော့အပြင်မှာတွေ့ခဲ့တဲ့ပေါက်တူးနဲ့ကတုံးစကောက်လိုတော့လုံးဝမတွေ့ရတာပဲမျိုးမောင်ကပဲအရင်ဦးဆုံးမိတ်ဆက်လိုက်တယ်ကျွန်တော်စီတာရွာကျောင်းဆရာမျိုးမောင်ပါတဖန်းပင်တတော်ကျူဝိုင်နဲ့ဆေးပင်ရှာရင်နဲ့ချီချော်ကြလို့နောက်ကျနေရပါဆရာတို့ကဒီနေ့မှပြောင်းလာကြတဲ့တတော်ဝင်တန်းတွေလားကျွန်တော်မနက်ကဒီအယုတ်အရှိရဖြတ်သွားတာမတွေ့မိပါဘူးကို့လူအရန်နောက်ကျနေပြီပြန်တော့လေဒီမှာကြကြနေလို့မသင့်ဘူးနော်ထိုကမျိုးမောင်ကိုဘယ်ဘက်ကမျက်နှာစုပ်ချုံချုံနဲ့လို့ကပြောလိုက်တယ်။ထိုလူကမျက်နှာကျစုပ်ချုံချုံရှိသလိုနှာခေါင်းကရဲနေတယ်။နှုတ်ခမ်းမှာအပြစ်ထူတယ်။မျက်ခုံးကောင်းတယ်။စပင်ကိုတေသက်စွာဖိလိမ့်ထားတယ်။ထိုကမျက်မှန်တဲ့လူကထိုလူရဲ့စကားဝင်ဖားသေးတယ်။အော်စိတ်မရှိပါနဲ့ကြောက်စရာ။ကျိုးတပိကျော်ဦးကခမရရွာပြန်လာနောက်ကျနေရင်စိတ်ပူနေမှာဆိုလို့ပြောတာပါ။အော်ဟုတ်ပါရဲ့။ကျွန်တော်လည်းလေကျွန်တော်နဲ့အင်ရှင်ကိုပြောခဲ့တယ်။ညနေမမောင်ခင်ပြန်ခဲ့မယ်လို့အင်းသူတို့စိတ်ပူပြီးတော့လိုက်လာတော့မယ်ထင်ပါရဲ့မျိုးမောင်ကအဲ့လိုပြောလိုက်တော့ထိုလူသုံးယောက်ကရုတ်တရက်ပြိုင်တူထရက်လိုက်ကြတယ်သူတို့မျက်နာတွေကအထိတ်တလန့်နိုင်လာတယ်မျက်မှန်နဲ့တောအုပ်ကဟာဒါဆိုခမည်းပြန်တော့လေရွာသူတွေဒီအိမ်ဝင်လာကြအောင်မယ်မဖြစ်ဘူးခမည်းပြန်တော့ဟောဟောဒါဆိုလည်းကျွန်တော်ပြန်တော့မယ်နော်ခိတနာဝင်ရတာကျေးဇူးတင်ပါတယ်ဗျထိုလူတွေကမျိုးမောင်ကိုမကြည့်ပြည်သေးပေါက်တရားတစ်ဆင့်အပြင်ကိုပဲကြည့်နေကြတယ်မျိုးမောင်အိမ်အပြင်ထွက်လိုက်တာနဲ့သူတို့ကအိမ်အိုးရဲ့တကားတွေကိုပိတ်လိုက်ကြတယ်။မျိုးမောင်ထိုလူရဲ့အပြုတ်အမှုတွေမှာတင်ကမကင်းမှုကောင်းတာကြောင့်စိတ်ထဲမှာတော့မတင်မကြဖြစ်တယ်။မကြီးပင်တန်းလာလေးနားရောက်တော့အိမ်အိုးကြီးဘက်ကအော်ဟစ်တန်တွေစူညံစွာကြားလိုက်တယ်။သူလဲကြည့်လိုက်တဲ့အခါမှာခုနငရဲတမျှပွက်လို့ရိုက်နေတဲ့အော်ဟစ်တန်တွေကတိတ်ဆိတ်သွားကြတယ်။မျိုးမောင်ကြည့်နေစမှာလူတယောက်ကတကယ်မကြီးတွန်းဖွင့်ပြီးတော့ထွက်လာတယ်။ထိုလူကသူကောင်းကောင်းမမိတယ်။ဟင်။ဟိုပေါက်တူးနေလူခုနထိုလူအိမ်ထဲမှာမတွေ့ကြရထိုလူရဲ့တကူလုံးမှာလဲသွေးတွေပိတ်ကျနေတယ်သူ့ရဲ့မျက်လုံးတွေကအေးဆက်တောက်ပြောင်ပြီးတော့ကြောက်စရာကောင်းလာတယ်သူ့ရဲ့လက်ထဲမှာထင်းခုတ်ခွဲတဲ့အသွားထက်ထက်ပစိန်တစ်ချောင်းပစိန်သွားမှာလဲသွေးတွေပိတ်ကျပြီးတော့ဇက်လက်ကျနေတယ်မျိုးမောင်သူ့ကိုထိုလူကအန်တရပြုတ်မှာကိုစိုးရင်သွားတယ်အဲ့ဒါကြောင့်အနာချုံပုတ်ကြီးမှာအကာအကွယ်ပြုတ်ပြီးတော့ပုန်းနေလိုက်တယ်သူရှိနေရာကိုထိုလူကခရုမပြုတ်မီအိမ်ထဲဝင်သွားပြီးတအောင်ကြတော့ပြန်ထွက်လာတယ်သူရလက်ထဲမှာလဲအညိုရောင်ခုံလေးအိတ်ကြီးနှလုံးကိုတရွတ်တိုက်ဆွဲလာတယ်။အိတ်ထဲကသွေးတွေဟာယူစည်းကြနေရ။ထိုလူကမကြီးပင်တန်းလေးအောက်ကညီကျင်းလေးကိုထိုအိတ်တို့ပြစ်ချလိုက်ပြီးတော့နောက်တစ်ခါအိမ်ထဲကိုဝင်သွားတယ်။ပြန်ထွက်လာတဲ့အခါမှာတော့အလားတူပဲအိတ်ညိုကြီးနှလုံးကိုတရွတ်တိုက်ဆွဲလာတယ်။ဒီတစ်ခါအိတ်တဲ့အဲ့အခြေကနည်းနည်းပေါက်ပြဲနေပုံရတယ်။အိတ်ထဲကတစုံတစ်ခုကတရွတ်တိုက်ဆွဲရလမ်းကြောင်းပေါ်ကိုထွက်ကြပါတယ်။ဖယားဖယားမျိုးမောင်ထွက်ကြတဲ့အရာကိုကြည့်ပြီးတော့ဖျားကြလိုက်တယ်။ထွက်ကြတာလူတယောက်ရဲ့လက်တစ်ဖက်ပဲဖြစ်လေတယ်။လက်ကောက်ဝက်ကနေပြတ်တောက်နေရ။ထိုလူကကြံ့ကြံ့ခဲ့တဲ့လက်ပြက်ကိုယူပြီးတော့မြေကျင်းနဲ့ပြစ်ထဲလိုက်တယ်။ပြီးတော့အသင့်ရှိရဲ့ပေါက်ပြားနဲ့မြေကျင်းကိုမြည်ဖို့လိုက်တယ်။မြည်ဖို့ပြီးတဲ့အခါမှာတော့ပအဝင်းကြီးကိုလေ့လာတယ်။ထိုလူကမျိုးမောင်မြင်တွေ့သွားရင်တော့အလွတ်ပေးမှမဟုတ်။တေချာပေါက်နှုတ်ပိတ်တက်ဖြတ်ပြစ်မှာတခဏကြာမှတော့အိမ်ထဲဝင်သွားတယ်။မျိုးမောင်ကြကြမနေရတော့ဘူး။နာနေချီတော့ကိုတော့မေ့ပြီးတော့အထွက်ပြေးလာတော့တယ်။အိမ်အိုးကြီးနဲ့မလန့်မကန့်ရောက်တော့သူကြောမလုံတယ်လို့ခံစားရတယ်။ဒါကြောင့်လှည့်ကြည့်တယ်။ခဝဲဝဲကမကြီးပင်တန်းလေးအောက်မှာသူ့ဘက်ကိုလှည့်ပြီးမမကြီးရက်နေကြတယ်။လူ၄ယောက်ကိုတွေ့လိုက်ရတယ်။၃ယောက်မှာတက်တော်ဝင်တန်းယူနီဖောင်းဝတ်ထားပြီးတော့ကြံတယောက်မှာကတုံးစတောက်တကင်းနဲ့လူပဲဖြစ်လေတယ်။ဖယားဖယားသူတို့ကဘာတွေလဲ။မျိုးမောင်စက်မကြည့်ရတော့ပင်ခြေကုံတုပ်ပြီးတော့ပြေးလေတယ်။မျိုးမောင်စိတ်ကိုရှော့ချလိုက်တဲ့အခါမှာစိတ်တွေကအဆုံးအစွန်တည်းပြေလျော့ကျသွားတယ်။မျိုးမောင်ခွေကနေလဲကျသွားတယ်။သူ့နောက်ဆုံးမမိရတော့လက်နှိပ်ထမီအောင်လေသူ့အပေါ်ကျလာတာပဲ။နောက်မှတိရတာထိုလက်နှိပ်ထမီအောင်လေမှာသ
သူ့ကိုလာရှာကြတယ်။ကိုသာအေးကိုညီကိုတတိုက်ပဲဖြစ်တယ်။ကျွာကန်ကိုသာအေးရဲ့အိမ်ပေါ်မှာကျောင်းဆရာကိုမျိုးမောင်ရောက်လေ။ကိုသာအေးကကျောင်းဆရာကိုအိမ်ယိုကြီးအကြောင်းရှင်းပြနေရဖြစ်တယ်။တချို့ပြောနေရပဲဆရာလေးရဲ့ကျိုးဝိုင်းအဆက်အိမ်အိုးကြီးရှေ့ကမကြီးပင်ပြိုလေးပင်တဲမှာတစ်စိကုန်းတော်နေရတဲ့။အဲ့ဒီတစ်စိသုံးကောင်ကလူတက်ခံရလို့အစိမ့်တွေသေးတယ်။တတော်ဝင်တန်း၃ဦးပဲ။မကြွကြဘူးလေ။အစိမ့်တွေရမလား။ရဲစက်တဲ့လူတက်သမားကသူ့တို့အဲ့ဒီမကြီးပင်တန်းလေးအောင်မှာမြေမြုပ်ထားခဲ့တာတဲ့။နောက်တော့မှလူတက်သမားဝန်ခံလို့မကြီးပင်တန်းအောက်တူးတော့အလောင်းတွေကိုတွေ့ရတာလေ။အဲ့ဒီအိမ်အိုရတအားကိုတစ်စိ၆ကျန်တာ။ရွာရဲကထင်းချိုးသွားတဲ့သူတွေတောတက်သွားတဲ့သူတွေမနှဲတော့ဘူးအချောက်ခံရတာ။တစ်စိအချောက်ခံရသူတွေပြုတ်ပြနေရတော့အမျိုးမျိုးပါပဲ။အိမ်အိုးရဲ့ဝရန်တာကနေမတက်ရက်ပြီးတော့လက်ရက်ခွန်နေရမျိုးတို့အိမ်အိုးရဲ့အပြင်ဘက်မှာလူ၃ယောက်ဖဲထန်ရိုက်နေရမျိုးတို့တတုံးတုံးနဲ့ပေါက်တူးတူးတဲ့အတန်တို့အိမ်အိုးကြီးအရှိတ်ဘက်မှာပေါက်နေတဲ့မကြီးပင်ပြိုလေးပင်အောင်မှာလူ၃ယောက်တန်းစီရက်ပြီးတော့စိုက်ကြည့်နေရမျိုးတို့ဟို၆ပုံ၆နေရတော့အစုံမှာပဲဆရာလေးရဲ့ဒါကြောင့်ညနေနေဝင်တယောက်အချင်းဆိုလေအဲ့ဒီအိမ်အိုးကြီးအနောက်ရှောင်သွားကြတာကျောင်းဆရာကိုမျိုးမောင်ကစိတ်ဝင်စားသွားတယ်ပေအမျိုးကြောင့်တတော်ဝင်တဲ့၃ယောက်ကိုလူတက်တမှာရဲဆက်စွာတက်ဖြတ်တယ်ဆိုတဲ့အကြောင်းသိကျင်သွားတယ်။အဲ့ဒါကြောင့်တက်တဲ့သူကဘာတူလဲ။မိပြီဆိုတော့ဘာလို့တက်တာလဲကိုသား။အစိမ့်တွေတစ်စိသုံးကောင်ဖြစ်ပေါ်လာအကြောင်းရရဆိုရင်ဆရာလေးသိအောင်ပြပြရအောင်မှာဒီလိုအရင်ကအဲ့ဒီအိမ်အိုကြီးကတတော်ဝင်တန်တွေယာယီတဲခိုတဲ့ပိုတဲဟောင်းကြီးပေါ့တတော်အရာရှိအဖွဲလိုက်တပန်းပင်တတော်ကျိုးအောင်စစ်စီရဲ့အခါမှာအဲ့ဒီအိမ်အိုကြီးမှာပဲတဲလေးရှိရလေ။အိမ်အိုကြီးကကျုပ်တို့ရွာနဲ့အနီးဆုံးဆိုတော့တလာကိုတည်တင်းကြောင်နေရမယ်ဆိုရင်တတော်ဝင်တန်းတွေကကျုပ်တို့ရွာကအချို့အခကျင်းကြီးပေးပြီးတော့ထမင်းဟင်းချက်အဝေးလျှောသူတို့အတွက်ဘာရီရလုပ်ပေးဖို့အတွက်လုပ်သမားခေါ်လိရှိရလေသူတို့နေရအတော်အတွင်းမှာလာကတဘောမျိုးပေးခိုင်းနေဆိုပါစို့အိမ်အိုကြီးကတခြားရွာတစ်ဆိုင်ရဲ့ကျုပ်တို့စီတာရွာနဲ့နှစ်မိုင်လောက်ပဲဝေးရမလားတခြားရွာတစ်ဆိုင်တော့ကျုပ်တို့ရွာနဲ့ကနီးတယ်ပေါ့ဗျာသူတို့ကအစိုးရဝန်ထမ်းတွေဆိုတော့ကျုပ်တို့ရွာလူကြီးနဲ့လည်းရင်းနေတယ်။သူတို့ကစီတာရွာလူတွေကိုတတော်ကျိုးဝိုင်းနဲ့တကူမခုတ်ဖို့မိသွေးမဖုတ်ကြဖို့မကြာခဏတတိအိမ်မှာလည်းခေါ်ယူဆွေးနွေးပညာပေးလေးရှိတယ်။ထင်းခုတ်တာမိသွေးဖုတ်တာမြင်သဘောကောင်းတဲ့တတော်ဝန်ထမ်းတွေနဲ့ဆိုရင်တော့ဒဏ်ရိုက်တာလောက်နဲ့ပြီးသွားတယ်လေ။အင်းခတ်တာထင်းမိသွေးတမတွေကလည်းဝမ်းစာတဲ့ပို့ခုတ်ချင်တော့ဥပဒေတိုင်းတင်းတင်းကြပ်ကြပ်လုပ်တတ်တဲ့တတော်အရာရှိတွေတွေ့ရင်တော့မချောင်းတာမတ်ပြီတော့လေ။ရဲစခန်းမှာအမှုဖွင့်ပြီးတော့ထောင်ချခံရပြီပဲ။အခုအိမ်အိုကြီးမှာနောက်ဆုံးတဲသွားတဲ့တောအုပ်တယောက်ရဲ့တောကောင်းနှစ်ယောက်ရဲ့ဟာသူ့တို့နေခံရတဲ့တော့လူချမ်းတွေလို့ပြောရမှာပေါ့အဖန်အစီချမ်းတယ်သူတို့ကြောင့်ထောင်ကျတဲ့သူတွေလည်းမနေဘူးဒီလူတွေကညာတိုင်းအရင်မှအောင်တောက်တယ်ဖဲရိုက်တယ်ပြီးတော့သူတို့ချင်းညင်းခုန်စကားများတယ်တောအုပ်ကတော့အသက်40လောက်ရှိပြီအိမ်နောက်ရှိတယ်တောကောင်းတွေကလူငယ်တွေပဲအလွန်ဆုံးရှိရင်တော့အသက်25 30ပေါ့တောအုပ်နာမည်ကဦးတင်ညွန်းနဲ့ဂျန်နဲ့တောကောင်းနှစ်ယောက်ကကျော်ဦးနဲ့ဆန်းဝင်းသူတို့ကကျုပ်တို့ရွာဆန်ကွန်းရောသူတို့တို့ထမင်းဟင်းချက်နဲ့ဘာရီယာလုပ်ပေးဖို့ခေါ်ထားရလေဆန်ကွန်းဆိုတာရွာတောင်ဖျားမှာစိတ်မပြေရဲ့နှမလေးတယောက်နဲ့အတူနေတဲ့အသက်22နှစ်ကောင်လေးပဲသူတို့မှာမောင်နှမနှစ်ယောက်တည်းရှိတာဆန်ကွန်းကလူရိုးလူဖျောက်ကြုံရကြပဲအကုန်လုပ်တယ်စိတ်မပြေရှာတဲ့သူနှမကိုသူပဲလောက်ခံကြွေမွေနေရလေအဲ့တော့အိမ်အိုကြီးမှာသူနဲ့တပါးခေါ်ထားလိုက်ရတယ်ဆိုပါတော့ဆန်ကွန်းနှမလေးနဲ့မယ်ကမအီးရဲ့အသက်ကတော့စက်ကွန်18နှစ်လောက်ပေါ့ကောင်မလေးကချက်သိမ့်မပြေဘူးဆရာလေးကယူပေါ်ပေါ်ရယ်ဒါမဲ့မက်အီးကအရွယ်လေးရောက်လာတော့မင်းကလေးတပါဝါကြည့်ပြောရှုပြောရှိလာတယ်အစောပိုင်းမှာတော့ဘာပြဿနာမှမရှိတော့ပါဘူးပြဿနာကိုစတာတော့တောကောင်ကျော်ဦးတဲ့တတော်ဝင်တဲ့၃ယောက်ထဲမှာမှအဲ့ဒီကောင်ကျော်ဦးဆိုတောကောင်ကပြဿနာကိုစပြီးတော့မိမှွေးလိုက်တာပဲကျော်ဦးကတနာယူကျော်ဦးကစိတ်မပြေရဲ့မက်အီးလေးရေးချူတာအောင်မကြာခဏချောင်းကြည့်တဲ့ဟိုကလေးမှစိတ်သိမ့်မပြေတော့ရေးချူတဲ့အခါမှလည်းမတော်တာတွေပေါ်မှာပေါ့ကျော်ဦးချောင်းကြည့်ရအောင်တော်အုပ်ဦးတင်ညွန်ကတိသွားတော့အဲ့လိုမလုပ်လို့ဖို့တတိပေးရဲ့တညက်နေခင်းမှာတော့တော်ကောင်းကျော်ဦးကအကြံနဲ့စံကွန်ရွာတဲ့အရွက်ဝဲခိုင်းနေအမှန်သူတို့မှအရက်ရှိသေးရဲ့လေမကုံသေးဘူးအိမ်အိုကြီးနဲ့ရွာနဲ့နှစ်မိုင်လောက်ဝေးတော့အတော့အပြန်တနားရီတတားလောက်တော့ကြာတယ်မလားဖြစ်ချင်တော့စံကွန်ရွာတဲ့ဈေးဝယ်သွားတယ်အဲ့ဒီညက်နေကမိုးကလည်းတချင်းချင်းနဲ့ရွာပါလေရောစံကွန်လည်းပို့ပြီးကြာသွားတယ်ဆိုပါစို့တော်ဦးတင်ညွန်နဲ့ကျန်တဲ့တော်ကောင်းဆန်ဝင်ကကျော်ဦးရဲ့အကြံဆိုမရိပ်မိဘူးအိမ်အိုးကြီးရဲ့မှာပဲရေဒီယိုကလာတဲ့ချုံအကျဲကြီးဖွင့်အရက်ထိုင်တောက်နေရပေါ့ရေဒီယိုကကျော်ဦးကတမင်အကျဲကြီးဖွင့်နေတာအဲ့ဒီအချိန်ကျော်ဦးကအကြံဆိုးနေမလားဟိုလူနဲ့ကမူးနေတဲ့အချိန်ကျော်ဦးကဘာလို့လို့ညာလို့လို့နဲ့ကောင်မလေးအခန်းဘက်ကိုသွားပြီးတော့
မတော်မတရားကြံစီရပါကောင်မလေးကငကွားမှာစက်မပြေရသူဆိုတော့ကျော်ဦးယုံမာတာခံလိုက်ရရှာတာပေါ့စံကုန်းပြန်ရောက်လာတော့ကျော်ဦးကအရက်ဝိုင်းမှာဘာမှမဖြစ်တလို့အတီပေါက်ပြန်ထိုင်နေပြီလေသူညမမက်အီရလည်းအဲ့ဒီအချိန်အိတ်နေပြီပေါ့အဲ့ဒီတော့ကစံကုန်းကမရိပ်မိခဲ့ဘူးဒါမဲ့တနာငန်းဖန့်နေတဲ့ကျော်ဦးကအဲ့တချိန်နေနဲ့ရက်မသွားဘူးနောက်ရက်တွေမှာလည်းလေလစ်တလို့ကောင်မလေးကိုအချိန်ချင်းစော်ကားတယ်ပေါ့တနာဦးကျော်ဦးဟာအတွေ့အကြုံအားလည်းရှိအကျံအဖန်းလည်းကားအစ်မတန်ပြီးတော့သူရုံမာတာဘယ်သူမှမရိပ်မိဘူးအဲ့လိုနဲ့၃လလောက်ကြာတော့သူတို့အဖွဲလည်းပြန်ရတော့မယ်အဲ့မှာပြဿနာစတာပဲမဲအိမ်မှာကိုဝင်ရသွားတယ်ထင်တယ်အော်အန်နဲ့စံကွန်ကသူ့နမအတွက်စိုးရင်သွားတယ်အဲ့ဒါနဲ့ရွာရနားလေတူနဲ့ခေါ်ပြကြည့်တော့ကိုဝင်ရှိနေမယ်စံကွန်တိသွားတယ်ခေါင်းကိုမိုးကျပစ်ချလိုက်တယ်လို့ဖြစ်သွားတယ်လေသူ့နမဘသူစော်ကားလဲဆိုတာအဖြေရှာရတော့မယ်အဲ့ဒီညနေမှာပဲလူဆောင်တဲ့အချိန်စံကွန်ကအဖွဲကောင်းဆောင်ဖြစ်တဲ့တောအုပ်ဦးတင်ညောအကျိုးကြောင့်ဖွင့်ပြပြလိုက်တယ်ဒီတော့ဒီပြဿနာရဲ့ကာယကံရှင်ရပဲမဲအိရဲ့ကိုဝင်ကိုတောင်းဝန်ယူပေးဖို့တောင်းဆိုလိုက်တယ်ဦးတညူကပါနေတယ်ချက်ချင်းပဲတော်ကောင်းကျော်ဦးကိုမင်းဘလို့လုံးမလဲလို့မေးရတဲ့ကျော်ဦးလည်းမငင်းနိုင်တော့ဘူးလေသူတို့အဖွဲမှာမှုပြက်နေရဆိုလို့ကျော်ဦးတယောက်ပဲရှိတာ哦ကျော်ဦးကရောချင်းကိုဘလောက်ပေးရမလဲလို့မမရရိုင်းမေးတာမဲအီကတော့သူမရှူနိုင်ဘူးပေါ့အဲ့ဒီမှာလူရိုးလူဖြောင်းစံကွန်းနဲ့ထိတ်ထိုက်တွေ့တော့တယောက်တစ်ခုနဲ့စကားများတာပေါ့တော်အုပ်ဦးတညူကတော့တော်ကောင်းစံဝန်တို့ကတော့ဖြန့်ပြေးပေးပါတယ်ဒါမဲ့လူရုံမှာကျော်ဦးကခခတိတိပဲဒီကောင်ကသူနဲ့ရောဟုတ်ရဲ့လားတခြားသူနဲ့ကိုဝင်ရောမဖြစ်နိုင်ဘူးလားမင်းနှမောက်တေချာမေးကြည့်ရောဒီအိမ်အိုးကြီးမှာငါတယောက်တည်းယောက်ျားရှိရမဟုတ်ဘူးလို့ခေါင်းရှောင်တာအစိုးဆုံးကစံကွန်ရောကျော်ဦးကမင်းလည်းယောက်ျားပဲလေအဲ့လိုမောင်နှမချင်းကိုပေးစားတာဒီလိုနဲ့ပြဿနာမပြေလည်လားပဲစံကွန်ရဲ့ဒေါသကိုမီးတင်ရှို့ပေးတယ်လို့ဖြစ်ကုန်ရောစံကွန်ဒေါသအဆုံးအစွန်ဒီပောက်ွယ်သွားတော့စကားနဲ့ရှင်းမရတော့ဓာတ်နဲ့ရှင်းပြီလေတော်အုပ်ဦးတင်ညွန်နဲ့တော်ကောင်းဆန်းဝင်တို့ကဝင်ဆွဲကြတယ်ဖြန့်ပြေးကြတယ်ဒီအချိန်မှာစံကုန်းရဲ့ဒေါ်သာအမြင်ဆုံးရောက်သွားပြီးတော့ဘာမှမသိတော့ဘူးမဲမဲမြင်သမျှအကုန်ဓာတ်နဲ့ခုတ်ပစ်တယ်ဆိုပဲစံကုန်းတတိဝင်လာတော့တတော်ဝင်တန်း၃ယောက်စလုံးအသက်မရှိကြတော့ဘူးလက်လွန်သွားပြီးအိမ်အိုးကြီးတစ်ခုလုံးလည်းသွေးရည်ဆုံးပေနေပြီရွာရဲကပြောကြတာတော့စံကုန်းကကတော်ပွဲ၃ပွဲနဲ့အထက်လန့်ဆရာစီမှာအာလာဝကစေးတော်ယူထိုးထားတယ်ဆိုတာပဲအာလာဝကစေးပေါ့ရင်အဲ့လိုထိတ်မရတော့ဘူးတဲ့တော်သားကြီးတလောက်ခွန်အားလည်းဘလူးတကောင်လိုတန်မာလာတာတဲ့လောကီအစီရင်နေမဆရာလေးဟာကျွန်တော်လည်းနှစ်နှစ်ဆက်ဆက်တော့မသိပါဘူးကဲအဲ့ဒါထားလိုက်ပါတော့စံကုန်းအကြောင်းဆက်ပြောပြရအောင်မယ်စံကုန်းတတိဝင်လာတော့အလောင်းတွေကိုပြန်ပြီးတော့စောက်တရမရဖြစ်သွားတဲ့လူတက်မှုနဲ့ထောင်ထဲဝင်ရတော့မှတွေးပြီးတော့ကြောက်လာတယ်ကျိုးစင်တက်ရမှာထိတ်လန့်လာတယ်တဲ့အဲ့ဒါနဲ့စံကုန်းကအလောင်းတွေကိုမကြည့်ပင်တန်လေးအောင်မှမြေကျွန်းတူးပြီးတော့စုပြုံမြုပ်ထားလိုက်တယ်အစဖြုတ်တဲ့သဘောပေါ့ပြီးတော့သူ့နမကိုခေါ်ပြီးတော့ထွက်ပြေးတော့တာပေါ့ဒါမဲ့ကြကြမပြေးနိုင်အောင်သူပြေးလျာကိုတရေတွေကလိုက်နေတယ်လို့ခံစားရတာတဲ့ညဘက်ဆိုရင်လေစံကွန်အိတ်မပြောတော့ဘူးသူတက်ခဲ့လူတွေကိုပဲပြင်မြင်နေရတဲ့မြင်ရမှာပေါ့အပြစ်မဲ့တဲ့သူမျိုးကိုပါတက်ပြေးခေတာကိုတရေသူကဖေးချင်းနဲ့ပါမလဲဆရာလေးရဲ့ကျုပ်အစိတ်အထင်တော့တေသူရဲ့ဝိညာဉ်စိမ်းတွေကဒီကောင်းတော့လိုက်နေမှာတေးကြတယ်ကြာတော့လည်းမခံစားနိုင်တော့ဘူးနေမှာပေါ့အဲ့ဒါကြောင့်စံကွန်ကသူထွက်ပြေးရင်ရောက်နေတဲ့စူရီချုံရွာရေကင်းစခန်းမှာသူ့အပြစ်တွေတွားပြီးတော့ဝင်ခံပြီးတော့အဖမ်းခံလိုက်တဲ့လေအဲ့ဒီရေကင်းစခန်းကရေကင်းမှုနဲ့ရေတက်တာကြီးလိုက်လာပြီးတော့လူတက်မှုဖြစ်တဲ့တစ်တော့အိမ်အိုကြီးကမကြီးပင်တန်းအောက်တူးဖို့ကြည့်တဲ့အခါမှာမြုပ်ထားတဲ့အလောင်းတွေကိုပြန်တွေ့ရတော့တာပေါ့နောက်တော့ဆန်ကွန်းလူတက်မှုနဲ့တရားရုံးမှာတရားဆွဲတဲ့အပြစ်ပေးလိုက်တယ်တဲ့အမှုကထင်ရှားတော့အဲ့၃လောက်ပြန်လူတက်မှုချာဆန်ကွန်းလည်းကျိုးတံပေးခံရတယ်တဲ့ဆရာလေးကိုမျိုးမောင်ကကိုစံကွန်းနမလည်းမအီဆိုတော့ဘာဆက်ဖြစ်သေးသွားလဲကိုသားအေးကစိတ်မကောင်းဟန်နဲ့ခေါင်းကိုခါရမ်းပြရင်ခလေးမလည်းရတော့စိတ်မကောင်းစရာပါဆရာလေးရဲ့သူကမြခလေးမိဖွားရင်နဲ့မိရွန်းနဲ့မှလည်းဆုံးပါသွားရှာရယ်လေခလေးရောမအီပါအဖက်စင်မရလိုက်ဘူးရွာမှာဝမ်းဆွဲဆရာမလောက်ပဲရှိရအောင်သူကမြဝှေ့ကျွတ်သွားလို့ပဲမရတော့မှာပေါ့မအီအကြောင်းအဆုံးသက်ကိုသိရပြီဆိုတော့ចောင်းဆရာကိုမျိုးမောင်ကသူ့စိတ်ထဲမရှင်းနိုင်တဲ့မိခွန်အတီးပြုတ်နိုင်မှုတော့ထပ်မေးလိုက်တယ်။နောက်တစ်ခုကျွန်တော်သိချင်တာရှိသေးတယ်။ဟိုအိမ်အိုးကြီးမှာခြောက်နေတာတရေသုံးကောင်လို့ခမည်းပြောတယ်မလား။အဲ့ဒါသိကြလား။အဲ့လေအစိမ့်သေးတာတက်တော်ဝင်တန်း၃ယောက်ဆိုတော့တရေကသုံးကောင်နေမှာပေါ့ဆရာလေးရဲ့။ဘာဖြစ်လို့လဲ။လူတက်သမားစံကုန်းဆိုတာကတုံးစတောင်းနဲ့မလား။အရက်ကငါးပေ၆လက်မလား။ရင်အုပ်ထွားထွားနဲ့လေ။ဟင်ဆရာလေးကဘလို့တည်ရလဲ
ကိုမျိုးမဝါရွာကန်ကိုသားအေးအမေကမဖြစ်ပဲတောအုပ်ကအသက်40လောက်ဗျာကော်ကားညမ့်မဲ့ထူကြီးနဲ့လေပြီးတော့သူ့တပည့်တောကောင်းနဲ့အောင်မှာတောကောင်းကိုစန်းဝင်းဆိုတာပူပူဝဝနောက်ပြီးအတိကတရခန်တနာဦးကျော်ဦးဟာမျက်နှာအစုပ်ချုံချုံအသားနီးဆက်ဆက်နဲ့ဟုတ်တယ်မို့လားကိုသားရေကိုသားအေးကကြောင်းဆရာစကားကိုကြားရတဲ့အခါမှာအလွန်အမင်းအံ့အားတင်သွားတယ်ဆရာဆရာလေးမျိုးမောင်လက်ကိုကပြရင်ဆက်ပြောတယ်ကျွန်တော်တွေ့ခဲ့တာ3កောင်မဟုတ်ဘူးကိုတိုင်ကျွန်တော်တွေ့ခဲ့တာ4កောင်တစ်စိ4កောင်ခင်ဗျာကိုတာအေးဝိုင်းဆက်ပြူးလဲ့နေတဲ့မျက်လုံးတွေနဲ့ចောင်းဆရာကိုမျိုးမအောင်မောက်ကြည့်နေမိတော့တယ်ဒါဆိုရင်ဆရာလေးကိုအင်အိုးကြီးဟာចောင်းဆရာကိုမျိုးမကပြည်တင်းပေါက်ကမြင်နေရတဲ့တဖန်းပင်တစ်တော်ကျွားရတောင်ကုန်းအမြင်တွေကိုငေးကြည့်ရင်ဟုတ်တယ်ကျွန်တော်အင်အိုးကြီးကတစ်စိအချောက်ခံခဲ့ရတာဒါပေမဲ့ကိုတာအေးပြောခဲ့တယ်လို့တစေက3កောင်မဟုတ်ဘူးအဲ့ဒီအင်အိုးကြီးမှာတစေ4កောင်ဒီနေ့မှတက်ဆက်ပြီးသွားတယ်မကြီးပင်တန်းကတစေ4កောင်ဆွဲဆလန်းလေးကိုနောက်ဆက်ပြီးသားရဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိနေ့ရက်လေးဖြစ်ပါစေရှင်